ကဲအချမ်းမက်စစ်ကောင်စီကဘာတွေလုပ်နေတယ်လဲဘာတွေလုပ်ပြတယ်လဲကဲလူမှုကွန်ရက်ပေါ်မှာအချမ်းမက်စစ်ကောင်စီကဘာတွေလုပ်ပြနေတယ်လဲဘယ်အချက်လက်တွေကိုလုပ်ပြနေတယ်လဲအဲ့ဒီအချမ်းမက်စစ်ကောင်စီလုပ်ပြနေတဲ့ဟာရဲ့နောက်ကွယ်မှာဘာတွေဖြစ်နေတယ်လဲဘယ်ကိစ္စတွေဖြစ်နေတယ်လဲဆိုတဲ့ဟာတွေကိုကျွန်တော်တို့ကြည့်ရအောင်အဲ့တော့အချမ်းမက်စစ်ကောင်စီမဲအောင်လိုင်းကိုကျွန်တော်တို့ကသုံးသက်တော့မယ်ဟုတ်ပြီလားโอเคအဲ့တော့လိုင်းမောက်တက်လာခဲ့ကြပါနောက်ဝင်လာတဲ့သူတွေအားလုံးကsharing လေးလုပ်ပေးပါနော်အဲ့တော့ဒီ live ကတော့ဘာမှမပေးပါဘူး share ပေးကြပါအဲ့တော့ကျွန်တော်တို့တွေကအချမ်းမက်စစ်ကောင်စီမဲအောင်လိုင်းကိုတောက်ထောက်ကြည့်ရမယ်ကျွန်နော်မဲအောင်လိုင်းတိတ်အရေးကြီးတယ်ဒီငနဲ့ရဒီပုံကိုရအရန်အရေးကြီးတယ်နော်အချမ်းမက်စစ်ကောင်စီမြန်မာနိုင်ငံကိုဂျင်းထဲနေတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်ဒီမြန်မာနိုင်ငံကိုဂျင်းထဲတဲ့ပုံကိုကသူတို့ဘာတွေလုပ်တယ်လဲဘာတွေလုပ်တယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ကတောက်တောက်ကြည့်ရမယ်။တော့သူတို့လူမှုကွန်ရက်ပေါ်မှာသူတို့နဲ့ပတ်သက်တဲ့ဟာတွေကဘာတွေတက်တယ်လဲ။နောက်ပြီးမှသူတို့ရဲ့နောက်ွယ်မှာဘာတွေဖြစ်နေတယ်လဲ။တော့သူတို့ဘာကြောင့်ဒါတွေလုပ်တာလဲဆိုတာကိုကျွန်တော်တို့ကဓမ္မဝါကြကြကျွန်တော်တို့ကသုံးသပ်ပြီးတော့မှကျွန်တော်တို့ဆုံးဖြတ်ဖို့အတွက်လိုအပ်ပါတယ်။အဲ့တော့ကျွန်တော်တို့ရဲ့ပြည်သူလူထုတာဝန်ကဒီအချမ်းမက်စစ်ကောင်စီဘာကြောင့်ဒီကိစ္စတွေလုပ်နေရတာလဲ။ဘာကြောင့်ဒါတွေလုပ်နေရတာလဲဆိုတဲ့ဟာကိုကျွန်တော်တို့ကြည့်ရအောင်။နော်โอเคလိုင်းဘော်ကိုကျွန်တော်တို့တက်ခဲ့ကြပါလိုင်းဘော်ကိုတက်လာခဲ့ကြတယ်969ယောက်တောင်ရှိတယ်ဗျာအဲ့တော့969ယောက်988ယောက်တောင်ရှိရဲ့အတွက်ကြောင့်အားလုံးကတယောက်ကိုကျွန်တော်တို့9ခေါက်စီလောက်ရှယ်သွားကြပါချိန်နေတက်တဲ့ group တွေကိုကျွန်တော်တို့ရှယ်လို့ရတယ်ချိန်နေတက်တဲ့နေရာတွေကိုရှယ်လို့ရပါတယ်နော်တယောက်ကို9ခေါက်လောက်စီရှယ်လို့ရပါတယ်လို့နော်ဟုတ်ပြီလားအဲ့တော့အခုလူမှုကွန်ရက်ပေါ်မှာကျွန်တော်တို့ကသတင်းတွေကိုကြည့်မယ်ဆိုလို့ရှိရင်ရေပေါ်စီသွားပြီးကြည့်လို့မရတော့ပါဘူး။အဲ့တော့သတင်းတွေကိုမြန်မာနိုင်ငံသတင်းတွေကိုကြည့်မယ်ဆိုလို့ရှိရင်ရေပေါ်စီသွားပြီးတော့တုံးတက်လို့မရတော့ပါဘူး။အဲ့တော့ကျွန်တော်တို့တွေကဘာလဲဆိုလို့ရှိရင်ထောက်ထောက်အချမ်းမက်စစ်ကောင်စီဒီကိစ္စကိုဘာကြောင့်လုပ်ရတာလဲ။ဒါကိုဘာကြောင့်လုပ်ရတာလဲ။အဲ့တော့ကျွန်တော်တို့ကတဘာဝကြကြနဲ့ကျွန်တော်တို့ကတုံးတက်ဖို့အတွက်လိုအပ်ပါတယ်လို့နော်။ Okay ကျွန်တော်တို့အရောက်ပေါင်း1000ကျော်သွားအောင်ကျွန်တော်တို့ line ရယ်လေးနဲ့မားသားလိုက်ပါဦးနေသိမြင်ပါဦးเนาะယေစုတင်ပါတယ်အဲ့တော့ဟုတ်ကဲ့ပါအဲ့တော့အယောက်ပေါင်း1000လောက်နေသိမြင်ပါရဲ့ live တဲ့ကိုဝင်လာဖို့အတွက်အားလုံးစီယုံပေးကြပါဦးเนาะအဲ့တော့အခုနေသိမြင်ပါပါအယောက်ပေါင်း1000လောက်ဝင်လာခဲ့ပါပရိသတ်တွေအပြင်မှာဆိုလို့ရှိရင်ကျွန်တော်တို့တွေ့ဖို့အတွက်မလွယ်ကူပါဘူးဒီလိုခေတ်ကာလမှာအခုလို online ပေါ်မှာတွေ့ရတာအင်မတန်မင်္ဂလာရှိပါတယ်နောက်တယောက်နဲ့တယောက်တွေ့နေတူလဲယောဂလည်းကင်းဟာလာအဲ့တော့ online ပေါ်မှာကျွန်တော်တို့တွေ့ကြတာဖြစ်ပါတယ်အဲ့တော့အယောက်ပေါင်း1000လောက်ဝင်လာပါပြည့်တော့မယ်နည်းနည်းပဲလူတော့တယ်986ယောက်ရှိနေပြီပြည့်တော့မယ်နည်းနည်းလေးပဲလူတော့တယ်နော်အဲ့တော့အားလုံးဝင်လာပါနောက်ပြတ်မှဝင်လာတဲ့သူတွေအားလုံးက share link လေးလုပ်ပေးပါ share link လေးလုပ်ပေးနေကျွန်တော်တို့အယောက်ပေါင်း1000ကျော်သွားအောင်ကျွန်တော်တို့ဆွဲခေါ်ကြပါကဲဒီတရင်လေးဒီတရင်လေးနားထောင်ကြည့်ပါဒီတရင်လေးဘာတွေထူခြားနေတယ်လဲဘာတွေဖြစ်နေတယ်လဲဆိုတဲ့ဟာကိုနားထောင်ကြည့်ပါနော်โอเคဝင်လာပါဝင်လာတဲ့သူတွေအားလုံးကကျွန်တော်တို့အဲ line share လေးနဲ့เนาะကျွန်တော်တို့ဒါနေသိမြန်မာတွေကိုဝင်လာပါအားလုံးเนาะကဲစောင့်နေပါတယ်အားလုံးစောင့်နေပါတယ်ဟုတ်ပြီလားကဲ share ပြီးတဲ့သူတွေအယောက်1000ကျော်လောက် share ပေးမယ်တဲ့ကျေးဇူးတင်ပါတယ်အယောက်1000ကျော်လောက် share ပေးမယ်အတွက်ကြောင့်ကျေးဇူးတင်ပါတယ်ကဲ sharing လုပ်ထားတဲ့သူတွေရှိလားနေသိမြန်မာ live ကို share လုပ်ထားတဲ့သူတွေရှိလား share လုပ်ထားတဲ့သူတွေရှိလားကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့လူမှုကွန်ရက်ပေါ်မှာအချမ်းမက်စစ်ကောင်စီဘာတွေလွှမ်းမိုးနေတယ်လဲနော်ဘာကြောင့်လူမှုကွန်ရက်ပေါ်မှာအချမ်းမက်စစ်ကောင်စီဒီလိုကိစ္စတွေဖြစ်နေရတာလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ကတဘာဝကြကြနဲ့ကျွန်တော်တို့သုံးသပ်တော့မှာဖြစ်ပါတယ်နော်အဲ့တော့ဟဲ့ဓာကြီးလောက်တာဓာကြီးလောက်တာဆိုပြီးတော့သွားပြောလို့မရဘူးဒါဘာကြောင့်လောက်တာလဲဒါဘာကြောင့်လောက်တာလဲဒါဘာရည်ရွယ်ချက်နဲ့လောက်တာလဲအဲအဲ့ဒါမျိုးကိုကျွန်တော်တို့ကပြောရတော့မှာဖြစ်တယ်အဲ့တော့အချမ်းဘက်စစ်ကောင်စီဘာရည်ရွယ်ချက်နဲ့လှုပ်တာလဲ။ကဲလူမှုကွန်ရက်ပေါ်မှာအချမ်းဘက်စစ်ကောင်စီဘာလှုပ်ပြလဲ။ကဲသူ့ရဲ့သူနဲ့ဘူတုပလင်းစုစိုးဝင်းဘွဲတွေဘာတွေချင်းမြင်တာဘွဲတွေဘာတွေချင်းမြင်တာပြောချင်တာကတော့စိုးဝင်းတစ္ဆာဖောက်သွားမှာအသေးကြောက်မင်းအောင်လိုင်းအခုဒူးတွေတုံတေးတွေတောင်ထွက်တော့မယ်ထင်တာပဲမင်းအောင်လိုင်းမင်းအောင်လိုင်းအခုသူဘာဖြစ်နေပြီလဲဆိုလို့ချင်းသူ့ကိုတစ္ဆာဖောက်တော့မှာအရန်ကြောက်နေသူကိုသူလဲတည်တယ်အချမ်းမက်စစ်ကောင်စီကသူတို့ကိုသူတို့တည်တယ်နော်သူတို့တည်နိုင်ငံတစ္ဆာဖောက်ဆိုတာသူတို့ကိုသူတို့တည်နေတယ်အခုသူတို့ကိုသူတို့တည်နေတာဖြစ်တဲ့အတွက်ကြောင့်သူတို့ဘူဒုပလင်းစုလှုပ်ထားတဲ့ကောင်တွေအချင်းချင်း
သစ္စာမဖောက်အောင်တယောက်နဲ့တယောက်တွင်တဲ့သစ္စာမဖောက်အောင်တို့ဘွဲ့နာမတွေပြီးနေကြတယ်အခုယော့နေရတော့ဘာဘွဲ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 ့ဆိုဘွဲ့တွေဘွဲ့တွေဘွဲ့တွေပြီးနေတယ်အဲ့တော့အချမ်းဘက်စစ်ကောင်စီအခုဘွဲ့တွေဒီဂရီတွေပေါက်ကြ80ဘာကြီးလဲတော့မသိဘူးပြီးနေတာအဲ့ပြီးနေတဲ့ဟာတွေကသစ္စာဖောက်မှကြောက်လို့သူ့ရဲ့အဖွဲတွေကသူနဲ့ဘူးတူပလင်းဆိုလှုပ်ထားတဲ့ကောင်နေသစ္စာဖောက်မှကြောက်လို့သစ္စာဖောက်မှကြောက်လို့အရန်ကြောက်နေတယ်မရောလဲအခုမရောလဲအခုအရန်ကြောက်နေတာပါလဲဆိုသူ့လူတွေကသူနဲ့ဘူးတူပလင်းဆိုနိုင်ငံတော်ကိုအတူတူကပုံကန်ခဲ့တဲ့ပုံကိုယ်တွေနိုင်ငံတော်ကိုအတူတူကအကြမ်းဖက်ခဲ့တဲ့ပုံကိုယ်တွေအဖွဲစည်းတွေရဲကကောင်တွေတချို့ကိုသူဒီဘွဲနာမတွေပေးတယ်အဲ့ဒီဘွဲနာမတွေကဘာကြောင့်ပေးရတာလဲဆိုလို့ရှိရင်ကျွန်တော်တို့ကတော်တော်များများဟာတာပုံစံမျိုးနဲ့ online မှာရေးတတ်ကြတယ်เนาะဒါပေမဲ့ကျွန်တော်တို့က reality ကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်သူတို့အချင်းချင်းတစ္ဆာဖောက်မှာကိုကြောက်နေကြတယ်သူတို့အချင်းချင်းတစ္ဆာဖောက်မှာကိုကြောက်နေကြတယ်နောက်ပြီးတော့မှတတို့ရဲ့အချင်းချင်းထဲမှာကြေတနာရှိနေပြီဗာလဲတတို့ရဲ့အချင်းချင်းထဲမှာကြေတနာရှိနေပြီသူတို့ရဲ့အချင်းချင်းထဲမှာကြေတနာရှိနေပြီဒရိဋ္ဌာပါအဲ့တော့သူတို့ရဲ့အချင်းချင်းတွေမှာပြဿနာကတော့တည်တဲ့အတိုင်းပဲဝင်စားမြစားတော့မတည့်ကြဘူးလို့တော့ထင်နေတာပဲအတိုင်းပြည်ကခိုးဝက်စားတောက်လူရက်ပြီးလို့ရှိရင်ခင်ဗျားတို့အချင်းချင်းအခုတိုင်းပြည်ကလုံးဝမငြိမ်တော့ဘူးမငြိမ်တော့တဲ့ခါကျတော့ခင်ဗျားတို့အချင်းချင်းတော့မှအခုဝင်စားမြစားလေးတွေမတည့်ကြတော့ဘူးခင်ဗျားတို့အချင်းချင်းကြားရေးထဲမှာအတန်လေးတွေရှိနေပြီခင်ဗျားတို့အချင်းချင်းကြားရေးထဲမှာတစ္ဆာဖောက်မှာကိုခင်ဗျားတို့အင်မတန်ကြောက်နေပြီတစ္ဆာဖောက်လာမှာဖောက်လာတော့မသိဘူးခင်ဗျားတို့အတွင်းကအတန်ကြီးရောရိပ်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 လေးတွေနဲ့ထွက်လာကြပါပြီအဲထွက်လက်ထွက်မှာဘို့ဘာကြောင့်လဲဆိုတော့ခင်ဗျားတို့လှုပ်ထားတဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေလှုပ်ထားတဲ့ကိစ္စတွေကတရားမဝင်တဲ့ကိစ္စတွေဆိုတာခင်ဗျားတို့လူအချင်းချင်းအသိဆုံးအဲ့တော့ခင်ဗျားတို့ကအခုဘာတွေဖြစ်နေလဲဆိုလို့ချင်းခင်ဗျားတို့အချင်းချင်းခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအုပ်စုအချင်းချင်းတစ္ဆာဖောက်မှာကိုကြောက်နေဆိုရင်မင်းတားကြီးမင်းငါ့ကိုတစ္ဆာဟောက်ရအောင်နော်အဲမရောလဲတရားဆိုရင်မင်းကငါတိရှာဟောက်ရအောင်နော်နင်းငါဒီဘွဲလေးပြီးတဲ့နော်နင်းငါတိရှာဟောက်ရအောင်နော်ဆိုရင်တာကြီးနင်းနဲ့ငါနဲ့အတူနော်ဘူတုပလင်းဆူလုတ်တဲ့အပြင်တချင်တော်နဲ့အတူအိတ်ခဲ့ကြတာနော်အဲ့တော့နင်းငါဒီဘွဲနာမလေးပြီးတဲ့နော်နင်းငါတိရှာဟောက်ရအောင်နော်အခုတခါလုံးကငါ့ကိုလက်ခံတော့ဘူးနော်အရှင်ရလေငါ့ကိုလက်ခံတော့ဦးနော်အဲ့တော့တာကြီးရှိုးရင်နင်ငါ့ကိုတိရှာဟောက်ရအောင်နော်ယောတစိဖ်အမဲလောကသူတို့တော့မသိဘူးမဲလောကငိုးတန်းတော့ပါနေပြီမဲလောကငိုးတန်းပါနေသူတို့ကတော့မသိဘူးမဲလောကငိုးနေမဲလုံးဘလို့ကလို့ကမယ်မသိတော့မဲလုံးမကတတော့ဆိုရင်နင်းနဲ့တူငါတို့ကျိုးစင်အတူတက်ကြတာနော်နင်းနဲ့တူငါတို့တေတူရှင်ဖက်တူတူပုံတိုင်းကစားကြမှာနော်နင်းငါတို့တိချောက်ဖောက်ရအောင်နော်ယော့ဘွေးလေးနော်အာဆီယံကလည်းငါတို့ကိုလက်ခံတော်မူရှိုးရင်ရယောညီလေးရဲ့အဲ့ဒီတော့ရောနင်းကိုဒီဘွဲ့ပြီးတယ်နော်အဲနင်တိချဟောက်ရအောင်နော်အတူတူသေးထွက်ကြမယ်နော်အတူတူကြောက်ချီးပန်းကြမယ်နော်အဲ့ဒါကိုပြောတာနော်အဲ့တော့သူတို့အချင်းချင်းတစ္ဆာမဖို့အခုဘွဲ့တွေအကြီးပေါ်ထားပြီလွတ်လပ်ရင်ဒီမှာလွတ်လပ်ရင်ဒီမှာသူတို့ရှိကိုဝမ်းမြောက်ကြတုံဝင်လာတယ်တကွာတော့မပို့ဘူးပို့တဲ့ကောင်တွေကလည်းသူတို့နဲ့လူဘုဒ္ဓပလင်းဆိုတွေနဲ့ပြက်တနာတွေတက်နေတဲ့ကောင်တွေပဲပို့တော့သူတို့ခွာကြကုန်ပြီအဲ့တော့နောက်ဆုံးအချက်ပြေသူတို့အချင်းချင်းမပြိုခဲ့အောင်မနှင်းလိုက်ထိန်ပြီးတော့အကြီးပေါ့အကြီးပေါ့ဘာတွေလဲမသိဘူးပေးတော့ပေးနေအဲ့ဒါဘာလဲဆိုလို့ရှိရင်သူတို့အချင်းချင်းတစ္ဆာဖောက်မှောင်အရင်ကြောက်သွားတယ်ဘာကြောင့်ဆိုတော့ပြည်သူလူတို့ကကဘာအဆင့်နဲ့သွားနေပြီကဘာအဆင့်ကဘာအဆင့်နောက်တကဘာလုံးဆိုင်ရာတရားစင်ကြီးလက်ကြောင်းနေမှာပြည်သူပြည်သူကထွက်ပေါက်တွေ့သွားပြီပြည်သူကအောင်မြင်ခြင်းလမ်းကြောင်းပေါ်ရောက်သွားပြီပြည်သူကအပြည့်ပြည့်ဆိုင်ရာဥပဒေလမ်းစဉ်ကိုသွားပြီအစားရ2008ဆိုတော့လေ2008ဘာဘယ်လမ်းလျှောက်လို့ရှောက်မယ်မသိဘူးပြည်သူကအဲ့လိုဖြစ်ခဲ့တာဒါပေမဲ့အခုပြည်သူလူထုကဒီဟိုဟာပေါ့
international level လမ်းကြောင်းဘက်ကိုရှောက်နိုင်တယ်။နောက်ပြီးတော့ international law ကိုတွားနိုင်တယ်။နောက်ပြီးတော့အာဒီကမ္ဘာလုံးဆိုင်ရာတရားစီရင်လမ်းကြောင်းပြီးသူက AC ပဲရင်ကော့ခေါင်းပေါက်ပြီးကော့တော့ကော့တော့ကော့တော့နဲ့နော်။ပြီးသူကနောက်တောင်လက်မကြည့်ဘူးတွားနေ။အဲ့တော့ဟိုကောင်ငနေတည်းကခံရပြီလေ။ဟိုကောင်ငနေတည်းကခံရပြီ။တွားသူတို့2000ရှစ်2000ရှစ်လုံးနေ။အဲ့2000ရှစ်ပြီးသူလူတို့ကချီးတယ်ငါပြီးဖုတ်တယ်လို့တော့မသိဘူး။ဟုတ်လား။ကျွန်တော်ပြောတာမှန်လားမသိဘူး။နှစ်ထောင်ရှစ်နဲ့လုံစားလို့မရ2008ပြည်သူလူထုကအိမ်သားမှာချီးကုန်းဆက်ပြာလုပ်လိုက်ပြီခရောခရောပြည်သူ2008မရှိတော့2008ဖေဒီရောက်ကုန်ပြီလည်းမသိဘူးအေးဖုတ်လီပဲငါပြီးရှိတယ်လို့မသိဘူးအေးအဲ့ဒါပြောချင်ဖြောင်းညံနေတော့ဖြစ်အေးဖုတ်လီငါပြီးအဲ့ဒီအတိုင်းမှာဖုတ်လီငါပြီးရှိတယ်အပြည်သူကဆောက်ရုံမဆိုင်เออพุทธะกับพี่เอไอ้พุทธะกับพี่อ่ะไม่ชื่อหรอกอ่าอธิบายหอบาระไอ้ไทม์เปียวมาเว้ยงาปี้ฌานแล้วเนาะมาเบี้ยงแหน่นี่เปลี่ยนพี่แล้วก็วนมาแล้วเออตายมีแต่สังพัดอย่างเนาะนิ้วมาป่วยพี่เนาะเปียป่วยดิบลูอี้บ่ก๊อกซีเซนท่าแล้วไม่ดูซั่วๆๆอี้หมดล่ะแล้วไปมันนี่ญามาล่ะไอ้หมอเปล่าล่ะเตชะมันนี่ญาลุ่ยไล่ซ้าตาป่วยตัดเลยงูแมงูแมเนี่ยอู่ดองน่ะเดี๋ยวทีนี้ได้เอาจ่อจิมันเนี่ยนี่พี่รอมานี่พี่รอมาလုံးလိုက်စားတော့ပဲလုံးတာမာလာငုံမဲ့ငုံမဲ့နေနေဟိုကြည့်တယ်လို့လို့ဒီကြည့်တယ်မျက်လုံးလေးတွေကဟိုဟိုပါလေမျက်လုံးလေးတွေကနွေရသည်ဝင်လို့ရှင်ခွေးယူတယ်လို့လို့ကြောင်းတယ်လို့မရောနိုင်ရင်နေပြီးတော့မနေ့ကညသာစားပွဲတပုတ်နေပြန်ကြည့်မာလာမျက်လုံးလေးစိတ်နဲ့ကိုယ်နဲ့မကပ်ဘူးတော့သူညတော့သူအိတ်မပြောအိတ်မပြောတော့ဘယ်ကောင်တွေကဘယ်ကောင်တွေကဘလို့ဇလန်းနေခင်းလိုက်တယ်မသိအဘတဲ့ဒီလိုစီးလုံးလိုက်တယ်အေးဘာလို့ကမှလဲတစ္ဆာမှာဖောင်းအဘတဲ့ရှိသမျှဘွဲတွေကောက်ပြီးတန်းစီပြီးတော့မှကျိုးခွင်းဆုတ်ပေးလိုက်အဲ့ရှိသမျှရှိသည်များဘွဲလေးတွေတချို့အရေကြားလည်းမကြားဘူးဘာလို့လဲမသူပေးနေတာပဲအာတခါတည်းရောက်တစ္ဆာဖောက်ရောက်တော့စိတ်แท้ကဘာပြောရလဲဆိုတော့တိုက်တစ္ဆာဖောက်ရောက်တော့နောက်တယောက်လာခဲ့စုပ်ပေးလိုက်တိုက်တစ္ဆာဖောက်ရောက်တော့တိုက်တစ္ဆာဖောက်ရောက်တော့အဲ့ဒီချိန်မှာငါတို့ကတော့ AC ပဲအသေးကြီးမှမင်းငါတို့ပြည်သူလူထုကစင်ပေါ်ရောက်သွားပြီငါတို့ပြည်သူလူထုကကြင်တဲ့တိုင်းငါတို့ကမယ်ပြည်သူကစိုက်တယ်လို့ကပြည်သူအားလုံးကအပေးပြီးသားဒီချိန်မှာပြည်သူကမင်းသားမင်းသမီးခဲ့เนาะကြားလားအဲ့တော့စင်တော်စင်စားပါနဲ့မဟာရမနေ့ကနေပြီးတော့မှာလို့လွတ်လပ်ရေးစားတော့ပဲတက်နေတာမျက်လုံးလေးတွေကလေလွင့်နေတယ်လို့ဒီကောင်တစ်ခုခုတော့စိုးနေနေအတညာလုံးအေးအတညာလုံးအရေးပေါ်ဘာပွဲပြီးမဲဘာပွဲပြီးမဲဆိုတန်းစီပြီးတော့မနေ့ကျတော့အရေးပေါ်ဘွဲတွေခေါ်ပေးတာရော့ဆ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 ော့တစ္ဆာဖောက်မှကြောက်လို့အဓိကပါလေတစ္ဆာဖောက်မှကြောက်လို့နော်အဲ့တော့ဖော်ညိနေတိုက်ကွာအတူတူသွားမှလေနော်အတူတူရင်ဆိုင်ပါလေငါတို့လုတ်ခဲ့တော့အတူတူလေကွာခုမှပေါ်ရင်အမေစုကတ်တော့ကတ်တော့နဲ့ကဘာတရားကြောင့်အတိသွားတာနော်အေးစေပဲအမေစုပြောတာကော့တော့ကော့တော့နဲ့သွားတာအမေစုအခုအချမ်းမဆစ်ကောင်စီတွေကပတရားရုံမပြောနဲ့နေပြီးတော့ရရတော့မထွက်ရပဲနဲ့အခုသူတို့ဘာသာသူတို့အချင်းချင်းတစ္ဆာဖောက်မှတော့ကြောက်ပြီးအချင်းချင်းဘွဲတွေဒီဂရီတွေအမြန်လိုက်ပေးနေကြတယ်ဘွဲတွေဒီဂရီတွေအမြန်အမြန်သူတို့ဟိုကလောက်နေကြတယ်အရေးပေါ်အရေးပေါ်အရေးပေါ်စီစဉ်နေကြတာအဲ့တော့ဟိုပြောရမယ်ဆိုလို့ရှိရင်တော့သူတို့ရဲ့လုတ်ပတ်တွေပေါ့နော်အဲ့တော့မကြပါဘူးထင်းတဲ့အတိုင်းပါပဲဇလန်းနေရာထွက်လာပါတယ်အဲ့ဒီဇလန်းအခုမှစမယ်အဲ့တော့ကျွန်တော်လဲဒီအကြောင်းလေးတွေပြောနေနေဘာဇလန်းလဲဆိုတော့အခုအကြမ်းမဲ့စစ်ကောင်စီရဲ့ဥပိုင်ကုမ္ပဏီက
2020年2021年2022年的八月，那2021年八月，明年五月初，那八月，实际伢谈过，都没被奶奶来抓着，都都带着呢嘛，没钱那木里，直接就出包你话嘞，而都都差你家的，为什么？就比他都人家差着嘛，喏，都人家这家嘛，喏，比都话六六斤个，比都话个话老三样，两样一样嘛，姐姐别人笑你，喏，有你话在家事嘛，比都都话，拿到两斤五一四呗。 เนาะโอ้ยูเรียตเชนส์โรเชนสบายสบายเว้ยอีซีเว้ยเขาเรียกมาลาก้าวไปแล้วมาฮะล่ะดูไปดีไปดีไปดูดูดูอ่ะก็ว่าอีดานิชเนี่ยอุ้ยหลังจากอยู่เช่าตัวอะไรเปลี่ยนยูนิฟาเซจัสติฟหลังจากบอกเช่าตัวไปไอ้เราผมมาวิ่งมาเตะจ้าเราเนาะคู่ท้าเล่กันเนี่ยตะคู่เชนยังคู่ช้ากูมั้งจ้าไปอะไรมาแล้วโรเชนหน้าท้องเนี่ยหน้าเส้นเนี่ยหน้าท้องเนี่ยหน้าเส้นเนี่ยตะคู่เนี่ยเสร็จได้ยังที่จะไม่ใช่ก่อนที่เสร็จได้ยังอุบายกลม
สิชูยาวเนาะเอาที่ชาวเฝ้ายาวเนาะเชาะที่ป่วยลิปีเลยเนาะอืมเนี่ยเลยกว่าณท่องในชักกูมาญมาปีอาและดีวานี่ก็ว่าฮะเตลงงานนี่แหละด่าริมล่ะเราที่ชาวเฝ้ายาวเนาะชื่อชาวก็ควัดซวยผู้ไปสิได้ก่อนเนาะชื่อชาวก็ไม่เอาไหนอ่ะนี่ซ่าไปออกๆซ้อมที่ตั้งสิไปควัดซวยอ่ะสึกชะควัดซวยได้เส้นน่ะเราซูมาตรุเนาะไอ้เหรอตัดด้วยเนี่ยมาไม่จีแน่แจ่มหมู่เลยอะกูอัจฉิเจปอนี่เลยสิตัดปิวกวยอุตินี่มาเลยสุบแล้วมาเราซีเดียนปิวลงนี่เลยบูจีญีตุฎะก็เลยดีอ่ะเนี่ยปะตัดไปมาอู้ต้องแต่จัดที่ถั่วนี่ว่ะเนาะအဲ့တော့အခုဆိုလို့ရှိရင်တို့ဒီ2020 2020နဲ့တခုနှစ်ဘန္နာရီနှစ်အတွက်အမြတ်ငွေဝေစုတွေကိုစစ်တီများထံတို့ထုတ်ပေးနိုင်ခြင်းမရှိတော့ပါဘူးအဲ့တော့မကြည်နဲ့ချက်တွေတို့ရဲ့တပ်တွင်းတွေထဲမှာအကြီးကျယ်ပေါ်လဲရှိနေတယ်နော်ဟုတ်ပြီအဲ့တော့ဒီတရားမွေအကြမ်းစစ်ကောင်စီရဲ့စစ်တပ်ပိုင်းလုပ်ငန်းတွေရှိပါတယ်အဲ့ဒီလုပ်ငန်းတွေကမြန်မာစီးပွားရေးကော်ပိုရေးရှင်းကဲ့သို့သောကုမ္ပဏီများထူထောင်တဲ့ဗန်လုပ်ငန်းတွေအပြင်တန်ဆာနာတူဖို့ရေးလုပ်ငန်းတွေအရက်ပီယာစစ်လက်လုပ်ငန်းတွေလုံငန်းပေါင်းစုံလောက်ကံပြီးမြမစီးပွားရေးလောကတစ်ခုလုံးကိုအကြမ်းတ်စစ်ကောင်စီတွေကလဘွားကြီးအုပ်ထားရတယ်။နော်အခုတော့အဲ့ဒီသူတို့နဲ့ပတ်သက်တဲ့လုပ်ငန်းတွေအားလုံးကဒလဲပတ်လို့များတော့ပါဘူးပြုတ်ကွဲသွားပြီ။ပြုတ်ကွဲသွားတဲ့အခါကျတော့သူတို့တယောက်နဲ့တယောက်ဒုနဲ့ဒုကအခုဆိုလို့ရှိရင်တစ္ဆာမဖောက်ဖို့အတွက်တောင်းမှမနေစည်းရုံနေရတယ်ခင်။သူတို့ကငွေကြောင်ပေါင်းတာလीပြီလား။သူတို့ကငွေကြောင်ပေါင်းတာကိုကြီးငွေကြောင်သူတို့ကကိုကြီးညီလေးခေါ်တာလူတယောက်ရဲ့စွမ်းအားအရင်းမြစ်ကိုတံမိုးထားလို့သူတို့ခေါ်တာမဟုတ်ဘူးငွေရလို့သူတို့ပေါင်းကြတာငွေရလို့ကိုကြီးညီလေးခေါ်ကြတာတကယ်တဘာဝအစစ်စစ်နဲ့သူတို့အချင်းချင်းပေါင်းတာမဟုတ်ဘူးတကယ်တဘာဝအစစ်စစ်လူစွမ်းအားအရင်းမြစ်နဲ့သူတို့အချင်းချင်းမှာပေါင်းသိမ်းကြတာမဟုတ်ဘူးငွေရလို့သူတို့ပေါင်းတာเนาะအဲ့တော့အခုသူတို့ငွေများတော့ငွေများတော့မင်းအွန်လိုင်းရဲ့မျက်နှာလမ်းကပုတ်ဖမ်းသွားပြီခြံနဲ့ကောင်တွေကလည်းငါလမ်းကပုတ်ဖမ်းမှာပဲเนาะပြီးတော့ငွေလဲများတော့တဲ့အပြင်တကဘာလုံးမှာရှိနေတဲ့သူတွေအားလုံးကလည်းလွတ်လပ်ရင်းနဲ့ပတ်သက်ပြီးတော့မှအချမ်းမစစ်ကောင်စီကိုဘသူမှလွတ်လပ်ရင်းနဲ့ပတ်သက်ပြီးတဝန်တော့ဘသူမှမပို့ဘူးပြည်သူလူထုကိုပဲပို့တယ်ပြည်သူလူထုနဲ့တက်ဆိုင်တဲ့ဟောက်ပဲပို့တယ်ဆိုတော့အချမ်းမစစ်ကောင်စီတွေသွားပြီလေအဲ့တော့သူတို့အချင်းချင်းချားမှာပါလေတစ်ချော်ဖောက်ရောက်ဘူးနော်ဆိုပြီးတော့မှပြန်ထိတ်တဲ့အနေနဲ့မရှိရှိမဲ့ဘွဲ့လေးတွေကောက်ပြီးကြတာပါအဲ့ဒါကြောင့်ဟိုပွဲလေးတွေဒီဂရီလေးတွေကောက်ပြီးရဆိုတာကိုကြည့်ပြီးတော့မှရင်းနေတိတ်မခုံကြနဲ့အောင်တိတ်ပြီးမလန့်သွားကြနဲ့အောင်နော်အဲ့တော့အဲ့ဒီပွဲတွေဒီဂရီတွေပေးရဆိုတာဘာကြောင့်ပေးရလဲဘလို့ကြောင့်ပေးရလဲဘာယူရချက်နဲ့ပေးရလဲသူတို့ရဲ့နောက်ပယ်မှာဘာလို့ဖြစ်နေတယ်လဲဆိုတော့ခေးလာလိုက်ပါနော်အဲ့တော့သူတို့ရဲ့နောက်ပယ်မှာဘာလို့ဖြစ်နေရလဲဘာကြောင့်ပေးရလဲသူတို့အချင်းချင်းမှာတော့မှတစ္ဆာဖောက်မှာသူတို့အရန်ကြောက်နေကြဒါပါပဲအပြေရတော့ရှင်နေအဲ့ဒါပါပဲနောက်ဘရောမှာသူတို့နဲ့ပတ်သက်လို့ရှင်ဘယ်တော့မှရှော့မတွက်ပါနဲ့ဒီကောင်ကြီးကရုံမှနဲ့နီလန်ကိုပဲတွေးတာဖြစ်တဲ့အတွက်ကြောင့်ထွက်လန်းမရှိတော့တဲ့အတွက်ကြောင့်တတိရောထားပါနော်တတိရောထားပါအဲ့ဒါကြောင့်ဒီကောင်ကြီးကအမြဲတမ်းရုံမှမဲ့လန်းစီကိုသွားမှဖြစ်ပါတယ်အဲ့ဒါလေးပါပဲထူးထူးခြားခြားလေးရှိနေတာနော်အဲ့ထူးခြားချက်လေးကိုဒါကျွန်တော်ဒီမှာတခါတည်းဟိုအားလုံးနားလည်လို့ရအောင်ကျွန်တော်ပြောလိုက်တာပါနော်အဲ့တော့ဟိုဟာသားတွေတော့ဖြစ်မှာပဲအမအဲ့တိုင်းလည်းဖြစ်နေလို့အဲ့တိုင်းပြောလိုက်တာပါเนาะအဲ့တော့ဟိုသူတို့လုပ်နေတဲ့ဟာတွေအားလုံးကပြည်သူလူထုအတွက်ကရဲစရာမောစရာတွေဖြစ်ကုန်ပြီအကြမ်းတ်စစ်ကောင်စီရဲ့အခုလုပ်ွက်တွေအားလုံးကပြည်သူလူထုအတွက်ကဟာတာဖြစ်ကုန်ပြီ
ပြည်သူလူထုကနိုင်ငံရေးကိုနက်နက်နဲ့လေးလေးနဲ့တာဝန်ယူမှုတာဝန်ခံမှုနဲ့အတူကမ္ဘာအဆင့်ကိုတက်သွားပြီပြောချင်တာလားမြန်မာပြည်တွင်းလက်ဝှေ့ထိုးကြတာကွာမြန်မာပြည်တွင်းမှာလက်ဝှေ့ထိုးကြတယ်အကြမ်းတ်စစ်ကောင်စီနဲ့ပြည်သူလူထုအတိတ်ကြိတ်ကြတာမြန်မာပြည်တွင်းမှာလည်းအကြမ်းတ်စစ်ကောင်စီဖူးယောင်းနေရပဲပြီးတော့အကြမ်းတ်စစ်ကောင်စီနဲ့ကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအာဆီယံအဆင့်မှာလည်းရည်လည်ပြန်ကြိတ်ကြတာအာဆီယံအဆင့်မှာလည်းအကြမ်းတ်စစ်ကောင်စီကဖူးယောင်းပြီးတော့ရောက်ကိုင်းသွားတာပဲကမ္ဘာအဆင့်ထက်တက်ကြတယ်ကမ္ဘာအဆင့်မှာလည်းအကြမ်းတ်စစ်ကောင်စီကိုကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကရည်လည်ပိတ်ပြီးတော့ထိုးကြတာအကြမ်းတ်စစ်ကောင်စီစုပ်ပြတ်သွားတာပဲဘာကြောင့်လဲပြည်သူလူထုရှိမှလမ်းရှိတယ်ပြည်သူလူထုရှိမှနိုင်ငံရေးလမ်းပြမြေပုံရှိပြီလားပြည်သူလူထုမှာခံယူချက်ရှိတယ်ပြည်သူလူထုမှာတာဝန်ယူမှုတာဝန်ခံမှုစိတ်ဓာတ်အပြည့်ရှိတယ်နော်အဲ့ဒါကြောင့်ပြည်သူကတပတ်ငူတာလဲဆိုတာအဲ့ဒါဟုတ်အဲ့ဘလို့မှရှင်းလို့မရပါဘူးနော်အဲ့တော့ပြည်သူကတော့ကြိတ်ပါပဲဖူယောင်ကိုင်းသွားအောင်ကြိတ်ပါပဲအဲ့ကြောင့်မနေ့ကတော့လွတ်လပ်ရေးနေပြီးတော့စားတော့ပဲမှာမအားလားမျက်လုံးလေးကလေကလေဖြစ်နေနော်မျက်လုံးလေးကလေကလေနဲ့ညစာတစားပွဲကိုတတ်သွားကြတယ်သူတို့မှာစုံရင်းစရာကြီးအများကြီးရှိပါတယ်နော်โอเคအဲ့တော့အဲ့လေကလေကလေဆိုတော့ခင်တော့တင်တာတခုခုတော့ထူးကြမှာပဲဆိုတော့မနေ့ကျတော့ရှက်သွေးရှက်ကြောင်နေကြောင်ပြီးတော့မှဟိုဘွဲတွေပေးဒီဘွဲတွေပေးနေအဲ့ဒီဘွဲတွေကဘာလို့မှလဲနော်အဲ့ဘွဲတွေကဘာလို့မှလဲအဲ့ဒီဘွဲတွေကဟိုတန်ဖိုးမှမရှိတာနော်တန်ဖိုးမရှိပါဘူးခင်ဗျားတို့ဘွဲတွေယာလူတွေထက် PDF တွေရဲ့လဲစည်းလေးတောင်မှလေးလံတင်လိုက်ခင်ဗျားတို့ဘွဲတွေပတ်စံရအောင်မယ်ကြားလားခင်ဗျားတို့ဘွဲတွေဒီဂရီတွေကသုံးစားလို့မရ PDF တွေရဲ့လဲစည်းလေးတစ်ခုကိုပဲလေးလံတင်လိုက်ဒေါ်လာ3ချီရလိမ့်မယ်ဒါတတ်တိရှိရင်အဲ့လိုမျိုးရှင်းရရအဲ့တော့ PDF တွေရဲ့လဲစည်းလေးတစ်ခုကိုပဲလေးလံတင်လိုက်ခင်ဗျားတို့ရဲ့ဘွဲတွေဒီဂရီထက်ခင်ဗျားတို့ရဲ့အခုဒီနေ့ပေးတဲ့လဲဟိုကလဲချိုးကြီးရပဲကဘာတမိုင်းဝင်မလား PDF တည်းရဲ့လဲစည်းလေးရပဲကဘာတမိုင်းဝင်မလားဆိုလို့ရှိရင် PDF တည်းရဲ့လဲစည်းလေးကဒေါ်လာ3000တောင်းချီတန်ပြီးတော့မှတမိုင်းဝင်သွားနိုင်တယ်ရှင်းလို့မရအောင်เนาะခင်ဗျားတို့တိတ်အောက်ပန်းကြတယ်အဲ့တော့အချမ်းမစစ်ကောင်စီတွေဒီလောက်နဲ့တော့ခင်ဗျားတို့တတ်မလာပါနဲ့ခင်ဗျားတို့လုံနေတဲ့လုတ်ွက်တွေဆိုတာဟာတာကြီးဆန်းတယ်ပြီးတော့အခုခင်ဗျားတို့ရဲ့အခြေအနေကခင်ဗျားတို့အချင်းချင်းပြိုကွဲမအောင်ခင်ဗျားတို့ကြောက်နေကြတယ်လန့်နေကြတယ်အချင်းချင်းကတစ္ဆာဖောင်းဖောင်းကြောက်နေကြတယ်အဓိကတော့စိုးဝင်းပေါ့โซวินကိုမင်းအောင်လိုင်းကနေပြမဘွေလေးပါလေးပြလိုက်တယ်ဆိုပြီးတော့ကตาကြီးမင်းငေါတေတူရှင်ဘတ်တော့တစ္ဆာမဖောက်ရအောင်เนาะခင်ဗျားတို့ပြမှုကျူးလွန်ထားကြတဲ့သူအချင်းချင်းညှိနေကြတာပဲโอเคမြန်မာနိုင်ငံရေးရပြည်သူနဲ့ပဲအဆုံးသတ်တာဖြစ်တယ်လို့ကမ္ဘာတရားစီရင်နဲ့ပဲအဆုံးသတ်မှာဖြစ်ပါတယ်ခင်ဗျားတို့ဘလို့ပဲဘွေလေးပဲပြပြဘာပဲပြပြပြည်သူလူထုရှိမှာကောင်းကောင်းကိုယ်ပိုင်ညံသုံးသက်ချက်ရှိပြီးသားမြန်မာနိုင်ငံကိုခင်ဗျားတို့အကြမ်းမစစ်ကောင်စီဥဆောင်ရမှာဘူးပြည်သူလူထုကဥဆောင်နေတာပြည်သူလူထုမှာစစ်မှန်တဲ့ကိုယ်ပိုင်အသည့်အရာနဲ့ဆုံးဖြတ်ချက်တွေရှိတယ်တွေးခေါ်တတ်တယ်စင်ကြင်တော်မူရရှိတယ်ဒါဒီဟုတ်တယ်ဒါဒီမဟုတ်ဘူးဒါဒီတရားတယ်ဒါဒီမတရားဘူးဒီကိစ္စကိုတော့ဒုပြည်သူတွေတာဝန်ယူရမယ်ဒါဟုတ်တော့လုံတင်တယ်ဒါဟုတ်ထောက်ပံ့တင်တယ်ဒီကိစ္စကိုဒါဒီလုံတင်တယ်ဆိုတော့ဒုပြည်သူလူထုအားလုံးကသူ့ဟာနဲ့သူသူ့ဟာနဲ့သူတာဝန်ယူမှုတာဝန်ခံမှုတွေနဲ့သွားတက်သွားပြီโอเคဒါပဲအဲ့တော့ဘယ်အကွက်ပဲလာလာပြည်သူလူထုကခင်ဗျားတို့ဘာခြေလမ်းနေဖြစ်နေပြီလဲဆိုတာသဘောပေါက်တယ်เนาะဟုတ်ပြီလားကျေးဇူးတင်ပါတယ်โอเคအဲ့ဒါလေးပါအဲ့တော့တမနဲ့လုံးဘွဲတွေဒီဂရီတွေနဲ့တွေးနေတဲ့ဟာတွေကိုတွားပြီးရင်ခုန်မနေကြနဲ့အောင်အဲ့ဒါတွေကဘာကြောင့်လဲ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 ဆိုတာသူတို့အချင်းချင်းတစ္ဆာမဖောက်ဖို့အတွက်သူတို့အချင်းချင်းပေးကြတဲ့ဘွဲတွေပါသူတို့အချင်းချင်းလှုပ်ချမ်းပြီးပေးရဘွဲတစ္ဆာဖောက်ရအောင်နော်တစ္ဆာဖောက်ရအောင်နော်တစ္ဆာဖောက်ရအောင်နော်တစ္ဆာမဖောက်ရအောင်နော်ညှိကြတာပေါ့ဒါပါပဲကဲကျေးဇူးတင်ပါတယ်ခင်ဗျာကဲပြန်ဆောင်ကြမယ်နော်ဒီမှာပဲရန်လာလိုက်ပါမယ်